ကစွန်ရွက်ကြော်ပြီးရင်မမဲပဲနဲ့စိမ့်နေအောင်ဘလို့ကြော်ရသလဲမေးတာပြောပြထားတဲ့နီးလေးတွေတိုင်းလိုက်ကြော်ထားတယ်။မမီးကစွန်ရွက်ကနဲ့လို့ဖယုံညွန့်လေးထည့်ကြော်ထားတယ်။ကစွန်ကိုအယိုးတင်ပြီးတော့အယိုးလေးတွေကိုပိုင်းဖြတ်ထားမယ်။အရွက်ကိုသုံးလေးပြန်ရေနဲ့ဆေးပြီးတော့ရေစစ်ထားမယ်။အယိုးကိုစားလေးနဲ့နေပေးလိုက်သေးတယ်။ပြီးတော့မှရေသုံးလေးပြန်ဆေးပြီးတော့အခုလိုရေစစ်ထားပါမယ်။ဒါကတပြားရိုက်ထားတဲ့ကြက်သွန်ဖြူငရုတ်သီးကြော်မဲ့ဦးထဲမှာစီကိုများများလေးထည့်တယ်စီပူလာရင်စားဖြူတယ်ကြက်သွန်ဖြူထည့်ပြီးတော့ကစွန်ရိုးလေးထည့်ပြီးတော့ကြော်ပေးပါမယ်ကစွန်ရိုးလေးပြော့လာပြီးဆိုတဲ့အခါကျတော့မှငရုတ်သီးလှိထားတာလေးထည့်မယ်ဒီငရုတ်သီးကအယောင်တွဲထည့်တာသူကမဆက်ဘူးချူချူလေးဒါကချစ်ကန်ပိုးရွံထည့်လိုက်တာသူ့ကိုထည့်လို့ရှိရင်အသီးရွက်ကြော်တာလေးရေရွှတ်ပက်လေးမဖြစ်ဘဲနဲ့တွေ့တွေ့လေးဖြစ်နေတတ်တယ်အဲ့ကစွန်ရွက်ကြော်မှာရေကချောက်ချောက်လေးဖြစ်နေမဲသွားတတ်တယ်တဲ့ဒါကြောင့်မို့လို့ချစ်ကန်ပိုးရွံထဲတဲ့ခါရေနည်းနည်းလိုက်ပေးရပါတယ်အဲ့တော့ဒီကစွန်ရွက်ကြော်ကတော့လေတနေ့လုံးစိမ့်နေအောင်ခံပါတယ်ရှင်